အားလုံးမင်္ဂလာပါအလားလိုက်အင်တာတိန်းမန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက်အင်တာတိန်းမန့်ကနေစီစဉ်အလားအသစ်တွေကိုစင်စစ်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီခေါက်ကျွန်တော်ပြန်ဆက်ပေးမယ်ကြောင်းပါလေးရတော့ချစ်သူစုံနဲ့များအတွက်အထူးတည်ထားတဲ့ပြင်ရပီးစီစဉ်ဖြစ်ပါတယ်တင်းရဲ့လက်တွဲပေါ်နဲ့လိမ့်မှုရေးရာအကြောင်းဘလို့ဆွေးနွေးကြမလဲဆိုတဲ့အကြောင်းကိုလေ့လာခင်ချိန်မှာပထမပိုင်းအနေနဲ့လူသားတိုင်းတည်ထားတဲ့စိတ်သက်ကြိုင်တည်ထားစရာများအကြောင်းကိုလည်းကျွန်တော်တင်ဆက်ပေးခြင်းပါတယ်စိတ်
Say that giant in Tanzania. Joshu Jima, Kaumoba. Josani Jima, no look in Madame Yejibare. Omin Jima, Mamanari Chava. Kuga, Diwani Jima, Nyawi Biba. Josani Re Jima, Dikama. Joshu Ni Re Jima, Yeyama. Omin Re Jima, Dinin Bullet to a bar. Purely women, Natinia Yedu Shibame. Apoyan Line Ayago, Moe Banjamane.ယူလိုက်မှာတော့ကကိုစီနဲ့ပြောတယ်လို့နေနေကြတာဖြစ်ပါတယ်။ဘဝမှာအခက်အခဲတွေနဲ့ရင်ဆိုင်ရတဲ့အခါဘာလို့လဲလို့မိခွန်းထုတ်မနေပဲဘယ်လိုကြိုးစားရမလဲဆိုတာကိုသာစဉ်းစားလိုက်ပါ။ရွေချက်တွေပြည့်ရင်ဘဝတစ်ခုလုံးပျက်စီးသွားနိုင်ပါတယ်။ဒါကြောင့်အခက်အခဲတွေနဲ့ဘယ်လိုပဲကြုံတွေ့နေပါစေ၊ရည်မှန်းချက်တွေမပြတ်ပါစေနဲ့။ရွေချက်တွေပြည့်ရင်ဘဝတစ်ခုလုံးပျက်စီးသွားနိုင်ပါတယ
စက်ပါမမမမဆေးရရင်တော့ခံရမယ်ချိုချိုခါခါမကြမ်းမရင်တော့ဆေးတော့ရပါမယ်လိုလိုမလိုလိုပဝန်းကျင်ဆိုတော့ပေါင်းရပါမယ်ကောင်းကောင်းမကောင်းကောင်းအလုပ်တဘောအရာတော့ပြုံးပြရတဲ့အခြေတွေရှိပါတယ်တင်ဒုက္ခရောက်နေချိန်မှာဘသူကမှအတနာမခံပါနဲ့ရုံးထွက်နိုင်အောင်ကြိုးစားပါစိတ်ကကြတိုင်းဒီအတွေးကိုတွေးအောင်ပြီးဖြစ်ပါတင့်အတွက်ခွန်အားဖြစ်စေပါလိမ့်မယ်ကိုတံဖို့ကိုနားမလဲတဲ့သူတွေကိုအချင်းကုန်ခံနေပါနဲ့ကို့ပေါ်မှာတံဖို့ထားတဲ့သူတွေကိုအချင်းပေးရအောင်မှာဖြစ်ပါရဲ့လူကိုမကြည့်နဲ့မူကိုကြည့်ပါရုပ်ကိုမကြည့်နဲ့အလုပ်ကိုကြည့်ပါအပြောမကြည့်နဲ့မနောကိုကြည့်ပါအတူမြင်ပေမဲ့အမြင်မတူတဲ့အခါအတိတ်ပဲဟာလွဲမှားနေဟုတ်မှာပဲဖြစ်ပါတယ်ဒါတွေကိုကိုယ့်ရဲ့ဘဝမှာအသုံးချတတ်ဖို့အင်မတန်အရေးကြီးကြပါတယ်ဂျေဇုတင်ပါတယ်ဒုတိယပိုင်းအနေနဲ့တင်းရဲ့လက်တွဲပေါ်ကိုယ့်ရဲ့ချစ်သူနဲ့လက်မှုရေးရာအကြောင်းဘလို့ဆွေးနွေးကြမလဲဆိုတဲ့အကြောင်းကိုလေ့လာကြည့်အောင်ကိုယ့်ရဲ့ကိုယ်ရေးကိုယ်တာအကြောင်းအရာမှန်တယ်များတခြားသူကိုပေးမတည်ပဲလွတ်ဝထားတဲ့နဲ့ဆိုပေမဲ့ဘဝလက်တွဲပေါ်ရဲ့လို့ရှိလာပြီဆိုရင်တော့ပြောတဲ့ဆိုတဲ့ကိစ္စတွေအထူးသဖြင့်အိမ်တော်မှုကိစ္စတွေကိုနှစ်ဦးနှစ်ဖက်ညီနှိုင်းတိုင်ပင်တာကတာယာပျော်ရွှင်တဲ့ဆက်ဆံရေးဖြစ်ဖို့အတွက်အင်မတန်မှကိုအရေးကြီးလာပါတယ်မြမလူနေထိုင်မှုပုံစံမှာလက်မှုရေးရာကိစ္စဆိုတာကပြောဆိုဖို့မတင်တဲ့အရာတွေအဖြစ်တင်းတင်းကြပ်ကြပ်သတ်မှတ်ထားလို့ဒီအကြောင်းအရာမျိုးတွေကိုပွင့်ပွင့်လင်းလင်းပြောဖို့ဆိုတာခက်ခဲလာပါတယ်ဒီအတွက်လက်မှုရေးရာဘယ်လိုပြောဆိုကြမလဲဆိုတာကိုဒီစီစဉ်လေးမှာအကြံပေးထားပါတယ်ပွင့်ပွင့်လင်းလင်းရှိပါတယောက်နဲ့တယောက်စိတ်แท้ရှိတာတိဖို့ဆိုတာမလွယ်ဘူးလာပါဘူးတခါတလေမှာလူတွေဟာသူတို့ရဲ့လက်တွဲဖော်တွေကသူတို့ကိုတကယ်မချစ်ဘူးဂယုမဆိုင်ဘူးလို့ထင်နေတာမျိုးတွေဖြစ်တတ်ပါတယ်ဒါမျိုးတွေမဖြစ်စေဘူးနဲ့နှစ်ဦးသားကြားမှာဆက်ဆံရေးအဆင်ပြေစေဖို့အရေးကြီးဆုံးကတော့ပွင့်ပွင့်လင်းလင်းရှိဖို့ပဲဖြစ်ပါတယ်။ဒါကြောင့်ပွင့်ပွင့်လင်းလင်းရှိပါ။ပြီးတော့သူ့အကြိုက်ကိုယ့်အကြိုက်ဆွေးနွေးပါတိုင်ပင်ပါ။လိမ္မူရေးရာကိစ္စမှာတူနဲ့တူဘယ်အချက်တွေကိုကြိုက်တယ်ဘလို့ဟာမျိုးတွေကိုတော့ဖြစ်မကြိုက်ဘူးဆိုတာကိုပြောပြထားဖို့လိုအပ်ပါတယ်။မြမအမျိုးသမီးအများစုကလိမ္မိုင်းဆိုင်ရာကိစ္စတွေကိုဆွေးနွေးဖို့နှုတ်မယဲတာတွေရှေ့ရနာမျိုးတွေရှိတတ်ပါတယ်။ဒါပေမဲ့တချို့ကိစ္စတွေကပြောမှသိနိုင်တာမျိုးတွေဖြစ်ပါတယ်ဒီလိုဆွေးနွေးပြီးသူ့အကြိုက်ကိုယ့်အကြိုက်သိအောင်လုပ်ထားမှသာချစ်ခင်ရင်းနှီးမှာတာယာပျော်ရွှင်စရာကောင်းမှာဖြစ်ပါတယ်ဒါကြောင့်သူ့အကြိုက်ကိုယ့်အကြိုက်ဆွေးနွေးတံပင်တင်ပါတယ်အကောင်းမြင်စိတ်နဲ့လည်းကြည်တက်ဖို့လိုအပ်ပါတယ်အကောင်းမြင်တက်ဖို့လိုအပ်ပါတယ်ကိုယ့်အိမ်တော်ဖက်ရဲ့ကောင်းွက်တွေကိုအမြဲတွေးပေးတာကနှစ်ဦးသားကြားပုံပုံနီးစပ်စေနိုင်မှာဖြစ်ပြီးလက်မှုဘဝမှာလည်းပိုအဆင်ပြေစေမှာအသေးချာဖြစ်ပါတယ်အပြုသဘောရှိမှသာအားနည်းချက်လေးတွေကိုဖြည့်သွင်းပေးနိုင်တာကြောင့်ပိုပြီးအဆင်ပြေအောင်မြင်ပျော်ရွှင်သောလက်မှုဘဝဖြစ်လာမှာအသေးချာဖြစ်ပါတယ်။လက်မှုရေးရာအကြောင်းပုံမှန်ဆွေးနွေးပေးပါ။မ
မိမိရဖို့နဲ့လိင်ကူရေးရအကြောင်းကိုပုံမှန်ဆွေးနွေးတဲ့အလေ့အကျင့်ရှိဖို့လည်းလိုအပ်ပါတယ်။လိင်ဆက်ဆောင်မှုကလည်းရလာနိုင်တဲ့ကျန်းမာရေးအကျိုးကျေးဇူးလိုမျိုးကိစ္စတွေနဲ့လိင်ကူရေးရပညာပေးဆောင်မတွေအကြောင်းဆွေးနွေးတာမျိုးတွေလုပ်နိုင်ပါတယ်။ဒီလိုမျိုးဆွေးနွေးတာကစိတ်ကျေနပ်မှုရှိစေပြီးပျော်ရွှင်တဲ့ဆက်ဆံရေးကိုရရှိစေနိုင်ပါတယ်။ရုပ်ရှင်တွေအကြောင်းပြောရင်ဖြစ်ဖြစ်ရုပ်ရှင်ကြည့်ရင်ဖြစ်ဖြစ်ကနေအစပြုပြီးတော့လည်းလိင်ကူရေးရအကြောင်းဆွေးနွေးလို့ရပါတယ်။နှစ်ယောက်အတူတူရုပ်ရှင်ကြည့်တာကအူကြာလိင်ကူရေးရနဲ့ပတ်သက်ပြီးပွင့်ပွင့်လင်းလင်းဆွေးနွေးလို့ရစေနိုင်ပါတယ်။ပွင့်လင်းတဲ့လိင်ကူရေးရဆွေးနွေးမှုတွေကလိင်ဆက်ဆာမှုအပေါ်ရင်ကုန်စိတ်လုံရှားနေစေပြီးပျော်ရွှင်ကြည်နူးစေမှာဖြစ်ပါတယ်။နောက်တစ်ခါအရေးကြီးတာရှိပါသေးတယ်။အစင်းနဲ့ဖြစ်တဲ့အချိန်ထိသားဆက်ချားတားဖို့ဆွေးနွေးပါ။ခလေးယူဖို့အစင်းနဲ့ဖြစ်တဲ့အချိန်ထိဘယ်သားဆက်ချားနည်းကနှစ်ဦးစလုံးအတွက်အဆင်ပြေစေမလဲဆိုတာကိုတိုင်ပင်ကြပါ။မိဘဖြစ်ဖို့အစင်းနဲ့ဖြစ်တဲ့အချိန်ထိတင့်လျော်မဲ့သားဆက်ချားနည်းတစ်ခုခုသုံးဖို့ရွေးချယ်တဲ့အခါမှာလည်းစိတ်တူကိုယ်တူနဲ့ပွင့်ပွင့်လင်းလင်းတိုင်ပင်ရွေးချယ်တဲ့ပါလေရွေးချယ်စရာသားဆက်ချားနည်းတွေဟာဈေးကွက်တွင်းမှာအမျိုးမျိုးရှိနေပါတယ်ဟော်မုန်းပါတဲ့နီလာဟော်မုန်းကင်းတဲ့နီလာဆိုတာရွေးချယ်နိုင်တယ်လို့ဟော်မုန်းပါနည်းတွေဆိုလည်းသုံးလခံထိုးစေနေ့စဉ်တောက်စေနဲ့လက်မောင်းတွင်းသားဆက်ချားစေလက်မောင်းတွင်းထက်သားဆက်ချားစေလို့ဖြစ်ပါတယ်ဟော်မုန်းကင်းနည်းတွေကတော့အကာအကွယ်အသုံးပြုခြင်းနဲ့တိမ်ရွေးချယ်ထားတဲ့သားဆက်ချားပစ္စည်းဂျင်းနီတို့ဟာမြန်မာနိုင်ငံမှာတော်တော်များများသုံးတဲ့သားဆက်ချားနည်းလမ်းတွေပဲဖြစ်ပါတယ်ဒါတွေကအင်မတန်မှအရေးကြီးလာပါတယ်မိမိရဲ့ဆက်ဆံပေါ်မိမိရဲ့ချစ်သူလက်တွဲပေါ်တဲ့လိင်ကူရေးရအကြောင်းကိုဆွေးနွေးကြတဲ့နေရာမှာကိုရီးကိုတာအကြောင်းအရာမှန်တယ်များတခြားတွေကိုပေးမတည်ပဲလူဝထားတဲ့နယ်ဆိုတာအတိုင်းအတာတစ်ခုထိတော့မှန်ပေမဲ့ကိုရဲ့ဘိုးကလည်းတွဲပေါ်ရဲ့လို့ရှိလာပြီးဆိုရင်တော့ပြောတဲ့ဆိုတဲ့ကိစ္စတွေအထူးသဖြင့်အိမ်တော်မှုကိစ္စလည်းကိစ္စတွေကိုနှစ်ဦးနှစ်ဖက်ညီနိုင်တိုင်ပင်တာကပျော်ရွှင်တရားတဲ့ဆက်ဆံရေးဖြစ်စေဖို့အတွက်အင်မတန်မှအရေးကြီးလာတာပါလေဒါကြောင့်ပွင့်ပွင့်လင်းလင်းရှိကြပါတယောက်နဲ့တယောက်စိတ်ထဲရှိတာတီးဖို့ဆိုတာမတကယ်တော့မလွယ်ပါဘူးဒါကြောင့်တခါတလေမှာလူတွေဟာသူတို့ရဲ့လက်တွဲပေါ်တွေကသူတို့ကိုတကယ်မချစ်ဘူးအယူမဆိုင်ဘူးလို့ထင်နေတာမျိုးတွေဖြစ်တတ်တာကြောင့်နှစ်ဦးစလုံးဆက်ဆံရေးမှာပွင့်ပွင့်လင်းလင်းရှိဖို့အင်မတန်အရေးကြီးပါတယ်။ပြီးတော့သူ့အကြိုက်ကိုအကြိုက်ပွင့်လင်းစွာဆွေးနွေးတိုင်ပင်မှာလိင်မှုရေးရာကိစ္စမှာတဦးနဲ့တဦးဘယ်အချက်တွေကိုကြိုက်တယ်ဘယ်လိုခါမျိုးတွေကိုပြောပြဖြစ်မကြိုက်ဘူးဆိုတာပြင့်ပွင့်လင်းလင်းပြောကြားထားဖို့လိုအပ်ပါတယ်။မြန်မာအမျိုးသမီးများစုကလိင်ပိုင်းဆိုင်ရာကိစ္စတွေကိုဆွေးနွေးဖို့နှုတ်မယဲတာတွေရှေ့ရနာတွေဖြစ်တတ်ပါတယ်။ဒါပေမဲ့ဒီလိုဆွေးနွေးပြီးတိုင်ပင်ကြမှာသာသူ့အကြိုက်ကိုအကြိုက်တိအောင်လုပ်ထားမှသာချစ်ခီလာမှတာယာပြောရှင်စရာကောင်းမှာဖြစ်ပါတယ်။အကောင်းမြင်စိတ်တွေရှိဖို့လည်းအမတန်အရေးကြီးပါလာတယ်။အပြုသဘောရှိမှသာအားနဲ့ချက်ကလေးတွေကိုဖြစ်တွေ့ပေးနိုင်တာကြောင့်ပုံပြီးအဆင်ပြေအောင်တာယာပြောရှင်ကောင်းမှုဝင်တော့လိင်မှုဘဝဖြစ်လာမှာဖြစ်ပါတယ်။လိင်မှုရေးရာကိစ္စတွေကိုလည်းပုံမှန်ဆွေးနွေးကြပါ။မိမိအပေါ်နဲ့လိင်မှုရေးရာအကြောင်းကိုပုံမှန်ဆွေးနွေးတဲ့အလေ့အကျင့်ရှိဖို့လိုအပ်ပါတယ်။လင်းစဆာမှုကလည်းရလာတဲ့ကျန်းမာရေးအကျိုးကျေးဇူးလိုမျိုးကိစ္စတွေနဲ့လိင်မှုရေးရာပညာပေးဆောင်ပါတွေအကြောင်းဆွေးနွေးတာမျိုးတွေလုပ်နိုင်ပါတယ်။ဒီလိုမျိုးဆွေးနွေးတာကစိတ်တင်နှံ့မှုရှိပြီးပျော်ရွှင်တဲ့ဆက်ဆံရေးကိုရရှိစေမှာဖြစ်ပါတယ်။ကိုယ်အစင်းနဲ့ဖြစ်တဲ့အချိန်ထိသားဆက်ချားနည်းသုံးဖို့လည်းဆွေးနွေးကြသင့်ပါတယ်။ကလေးယူဖို့အစင်းနဲ့ဖြစ်တဲ့အချိန်ထိဘယ်သားဆက်ချားနည်းကနှစ်ဦးစလုံးအတွက်အဆင်ပြေမလဲဆိုတဲ့အစီအစဉ်ဓာတ်ကိုလည်းခြားထားပြီးဆွေးနွေးတိုင်ပင်သင့်ပါတယ်။ရွေးချယ်စရာသားဆက်ချားနည်းတွေကလည်းအမျိုးမျိုးရှိပါတယ်။ကိုယ်နဲ့ကိုက်မဲ့သားဆက်ချားနည်းကိုအသုံးပြုသင့်ပါတယ်။အချို့အနေနဲ့ပြောရမယ်ဆိုရှင်မြန်မာလူမျိုးတွေဟာအဆက်အကြောက်ကြီးလို့လိင်ကူးဆက်ဆံရေးကိစ္စတွေဟာပုံနှဲစွာပြောဆိုရမယ့်အရာတွေဖြစ်မှတ်တ်မှတ်ကြပါဘူး။ဒါပေမဲ့ဒီကိန်းနားမှာတော့လိင်မှုဆက်ဆံရေးကိစ္စတွေမှာအခုလိုနှစ်ဦးနှစ်ဖက်တိုင်ပင်ဆွေးနွေးမှသာကျန်းမာပျော်ရွှင်တဲ့ချစ်ခီလန်ဖြစ်လာမှာအသေးချာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။